အမေနဲ့တွေ့လိုက်ရတဲ့နေ့ကျမငယ်စဉ်ကလေးဘဝကတခါတရံအလွန်ပင်အထီးကျန်နိုင်လာပါသည်ကျမကိုတရုတ်ပြည်ချုံကင်းမြို့မှာမွေးသည်မိဘများကသာသနာပြုများဖြစ်သည်အမေကကျမကိုမွေးဖွားရင်းပင်ကွယ်လွန်သွားခဲ့ပါသည်အမေဆုံးတော့အဖေလည်းမလုတ်တဲ့မကင်တဲ့ဖြစ်ကကျမအားနှစ်လသားအရွယ်မှာပင်အမေရိကန်ပြည်ထောင်စုအနောက်ဗာဂျီးနီးယားနယ်မော်ခင်တောင်မျိုးရှိအမေအချစ်ဆုံးမြမထံပို့ပေးခဲ့သည်သူနှင့်ကျမလေးအမေငယ်စဉ်ကနေထိုင်ခဲ့သည့်အိမ်ကြီးမှာပင်ကြီးပြင်းခွင့်ရခဲ့ပါသည်အိမ်တွင်ဒေါ်လေးဖြစ်သူအန်တီရူရှိသည့်အခါများမှာတော့ကျင်နာမှုယူရထွေးပိုက်မှုတွေကျမခံစားရသည်သို့သောဒေါ်လေးကအိမ်အတွက်ဝင်ငွေရှာရသည့်တူးတဲသောပုဂ္ဂိုလ်ဖြစ်ရာတပတ်မှာ6ရက်မြယုံအလုပ်လုပ်ရသည်တယောက်ပြီးတယောက်ပြောင်းသွားသည့်အိမ်ပေါ်မိန်းကလေးများနှင့်ပင်ကြံရည်ရသည့်ကျမမှာအမေတို့ရှေးအိမ်ကြီးတွင်တကူတဲ့အထီးကျန်သလိုအမြဲခံစားရလေးရှိပေသည်အန်တီရုအိမ်ပြန်မရောက်သေးမီညနေပိုင်းအချိန်များတွင်အမေဓာတ်ပုံအောင်နာရှိကျန်းပြင်မှာကျမထိုင်နေလေးရှိသည်ဓာတ်ပုံထဲရှိအမေကအသက်20အရွယ်အမေမျက်နာကပြုံးချိုသည်မျက်ဝန်းနဲ့နတ်မောင်သောစံကေတာကလိုင်းတွန်ကလေးများထားလျက်တခါတလေအမေတပ်ပုံနှင့်ကျမစကားပြောနေတတ်သည်သို့သောစိုးနေကောင်းနေသောအခါများတွင်တော့ဒီတပ်ပုံကိုကျမမကြည့်ဖြစ်အောင်ရှောင်နေမိတတ်သည်ညီတို့ပင်ဖြစ်စေကျမစိတ်ထဲမှာအမေနှင့်ပတ်သက်၍သိကျင်စိတ်တစ်ခုကအမဲကြီးဆိုလျက်ရှိသည်အမေသာရှိရင်ဘလို့နေလိမ့်မလဲအမေဟာဘလို့စိတ်သဘောထားမျိုးရှိသလဲဒီလိုဖြင့်အနှစ်20မြာကြာခဲ့ပါသည်ကျမလည်းအရွယ်ရောက်ခဲ့သည်အိမ်ထောင်ကြာခဲ့သည်တမီးငယ်လေးတယောက်မွေးဖွားကသူမ၏အဖွားဖြစ်သောကျမအလွန်တွေ့ခြင်းမြင်ခြင်းထွေးပွေခြင်းလှသောကျမအမေ၏နာမည်အတိုင်းလူစီးဟုအမည်ပေးခဲ့သည်တာယာသောနနခင်တစ်ခုမှာတော့တစ်နှစ်ခွဲအရွယ်တမီးငယ်လူစင်နှင့်အတူမော်ခင်တောင်းမှရှိတဲ့အန်တီရူထံအလေသွားရင်ယထာစီပြီးထွက်လာခဲ့သည်ယထာတွေထဲမှာလူရီပြည်နေသည်အမျိုးသမီးတယောက်ကသူ့ထိုင်ကုန်းမှာကျမပါထိုင်ရရအောင်ဘေးဖက်ကြုံပေးသည်ကျမကကျေးဇူးတင်စကားဆိုကာနှပေးမှဝင်ထိုင်သည်သမီးကိစ္စနဲ့ကျမအလုရှုပ်နေသည့်အချိန်အမျိုးသမီးကဘေးမှတရိပ်ရိပ်ဖြတ်တန်းနေသည့်ရှုကင်းကိုငီးမောကြည့်ရင်တိတ်ဆိတ်စွာပင်လိုက်ပါလာသည်ရှင်ခွင်ထဲမှာသမီးအိပ်ပျော်သွားပြီဆိုတော့မှအမျိုးသမီးအားကျမစကားစမြည်ပြောရသည်အမျိုးသမီးကသူလဲမော်ခင်တောင်းရှိသမီးနှင့်ညီပေါက်ဆာထံသွားချင်းဖြစ်ကြောင်းပြောပြသည်ဟုတ်လားဒါဖြင့်ကျမအန်တီကိုတိမာပေါ့ရူ့သ်ဘူးဆိုရာလီအန်တီကမော်ခင်တောင်းမှာအိမ်ကြီးအကျိုးဆောင်လုပ်ငန်းလုပ်လာတာနှစ်ပေါင်းကိုမနည်းတော့ဘူးဟုပြောပြတော့အမျိုးသမီးကဟင့်အင်းကျမကမော်ခင်တောင်းကထွက်ခဲ့တာကြပါပြီ။အဲ့ဒီနာမည်သိတ္တိမထားမိဘူးဟုဆိုသည်။သူကအတန်ကြာအောင်အပြင်ဘက်စီသို့ငေးကြည့်နေသည်။နောက်တော့ကျမပဲမလဲပဲတကူဒီလိုပင်စကားပြောသည်။ Miss Lucy Wood ဆိုတာတော့တယောက်ရှိဘူးတယ်။ဆီယာမလီမော်ခင်တောင်းမှာဟိုးနှစ်ပေါင်းများစွာတုန်းကသူမျိုးကထွက်သွားတာလဲကြပါပြီ။ရှင်တို့အသက်တောင်မကဘူးနဲ့တူပါတယ်။ခုနကရှင်ပြောတဲ့အထဲမှာ wood ဆိုတဲ့နာမည်ပါလာတော့ရုတ်တရက်သူ့အကြောင်းတွေခေါင်းထဲတတိကြီးပေါ်လာတယ်။သူ့အကြောင်းမတွေးမိတာတော့နှစ်ပေါင်းအတော်ကြာပါပြီ။တစ်ချိန်လုံးကကျမသိမ့်နှစ်သက်ခင်မင်ခဲ့တာပေါ့။ကျမရဲ့ဆီယမ်မလီကျမမိဘတွေကမုန့်ဖို့ရှိတယ်။ Woodland မှာစိုင်ဖွင့်ထားတယ်။ဒါပေမဲ့အဖေနဲ့အမိကမတည့်ဘူး။အမြဲရန်ဖြစ်နေတယ်။ကွဲတော့ကွာတော့မယ့်အချိန်ဤပေါ့လေကျမကအိမ်မာရောမုံဆိုင်မှာပါအလုတ်ကိုမနာတဲ့လို့ရတယ်ကြောင်းတက်ရတာကိုလည်းကျမပြောပါတယ်စာတော့သိမတော်ခဲ့ဘူးပေါ့ဆီယမဝုဒ်ရဲ့အတန်းကသိပျော်စရာကောင်းနေကျမအတွက်တကယ်ဒုက္ခပုံကလေးပဲတနေ့မှအဖေနဲ့အမေမနှက်စာစားရင်အကြီးအကျယ်ရန်ထဖြစ်ကြတယ်အဲ့ဒီနေ့ကျမကြောင်းနောက်ကြတယ်လူကငိုကျင်လွန်းလို့မျက်ရည်ကိုမနှဲထိန်ထားရတယ်။ကြောင်းစင်းချိန်ကျတော့ဆီယမ်မကကျမကိုမပြန်နဲ့အောင်လို့ပြောတယ်။
အစကတော့ကြောင်းနောက်ကြတဲ့ကိစ္စဆူမာလားအောင့်မိတယ်မဟုတ်ဘူးသူကကျမပြဿနာတွေပြောပြခိုင်းတယ်နားထောင်ပြီးတဲ့အခါကျတော့ဆီယာမားကကျမမောင်လေးညီမလေးတွေကိုချစ်ခင်ဖို့တန်ရောစင်ထားဖို့အကြောင်းပြောတယ်ပြီးသူတို့တာမကအဖေနဲ့အမေကိုပါအမြဲတမ်းကြကျမကိုချစ်တဲ့အကြောင်းသူတို့အတွက်ကျမဟာလိုအပ်တယ်ဆိုတဲ့အကြောင်းတွေကျမနားလည်အောင်ပြောပြတယ်အဲ့ဒီနေ့ကစပြီးကျမရဲ့ဘဝဟာနေပြောတဲ့ဘဝတစ်ခုပြန်ဖြစ်ခဲ့တယ်ဒါပေမဲ့တလနှစ်လလောက်ကြာတော့ကောင်းမလေးတယောက်ပြောနေတာကျမကြားရတယ်မစ်ဝုဒ်ကသာသနာပြုတယောက်နဲ့လက်ထပ်ပြီးတရုတ်ပြည်ကိုအပီးသွားတော့မှာတဲ့ဒီစကားကြတော့ကျမငိုပြီးအိမ်ပြန်လာတယ်အိမ်ရောက်တော့အဖေနဲ့အမေကထုံးစံအတိုင်းစကားများကြတဲ့အချိန်ကျမငူရာမြင်တော့ဘာဖြစ်တယ်လဲနေကြတယ်ဒါပေမဲ့ဆီယာမသွားမယ့်ကိစ္စဟာကျမဘဝမှာအလင်းရောင်တစ်ခု꿰ပြောက်သွားသလောက်အရေးပါတယ်ဆိုတာသူတို့နားမလည်နိုင်ကြဘူးအဲ့ဒီညကျမမအိပ်နိုင်ဘူးနောက်တနေ့မစ်ဆူကညနေအကြောင်းစင်ချိန်ကျမကိုခေါ်ပြီးတမီးဘာဖြစ်လဲလို့မေးပြန်တယ်ကျမအကျိုးအကြောင်းပြောပြလိုက်တော့သူအံ့အားသင့်သွားတယ်အရန်လင်းကျမအတွက်လှိုက်လိုက်လဲလဲခံစားသွားသလိုပဲဆီယာမတရုတ်ပြည်ကိုထွက်မသွားပါနဲ့လားလို့ကျမတောင်းမန်တော့ဘိုင်ယိုလာတမီးရဲ့ဆီယာမမသွားမဖြစ်လို့ပါကွယ်သွားမယ့်နေရာကဆီယာမတိတ်ကိုရည်စူးထားတဲ့နေရာသွားတော့လေဆီယာမချစ်တဲ့သူနဲ့အတူသွားရမှာမို့ပါဒါပေမဲ့တမီးကိုအမြဲတမ်းသတိရနေမှာပါဟိုရောက်ရင်ပို့စကတ်တစ်ခုဆီယာမပို့လိုက်မယ်လို့ပြောတယ်အဲ့ဒီတုန်းကကျမကကိုစီလာတဲ့စာတို့ပို့စကတ်တို့တခါမှမရဘူးသေးတာဆိုတော့ဆီယာမစကားကြားတဲ့အခါကျမသိပ်ဝမ်းသာသွားတယ်အဲ့ဒီအကြောင်းအိမ်မှာအမေပြန်ပြောတော့အမေကခေါင်းကိုအသာရမ်းပြီးတကယ်လို့ဆီယာမမိနေလို့မပို့ဖြစ်ရင်တမီးစိတ်မထိခိုင်းနဲ့နော်သူ့မှာကစာရေးရတဲ့လူတွေအများကြီးရှိမှလို့ကျမကိုဖြောင်းဖြားပြီးပြောတယ်ဒါပေမဲ့နှစ်လလောက်ကြာတဲ့အခါပို့စကတ်တစ်ခုတကယ်ရောက်လာတယ်ရန်စီမြင့်ရှုခင်ပုံနဲ့စာတိုက်တစ်စိတ်ကခြုံကင်းတရုတ်ပြည်လို့နှိပ်ထားတယ်တတိရှိတဲ့တမီးလေးဆီယာမဂုံယူရတဲ့တမီးလေးတယောက်ဖြစ်အောင်ကြိုးစားနေတော့မယ်မဟုတ်လားတဲ့ဆီယာမကရည်ထားတယ်ကျမဝမ်းသာလိုက်တာအဲ့ဒီတုန်းကတယောက်ယောက်ကကျမကိုဒေါ်လာတစ်သန်းပေးမယ်ဆိုရင်တော့ဒီလောက်ဝမ်းသာအားရဖြစ်မိမှာမဟုတ်ဘူးအဲ့ဒီနောက်မကြာခင်မှာပဲအဖေနဲ့အမေကွဲသွားကြတယ်ကျမတို့မော်ဂင်တောင်းကပြောင်းလာခဲ့ကြတယ်မောင်လေးညီမလေး၅ယောက်ကိုကျမထိမ့်သိမ်းဆောင်ရှောက်ခဲ့ရတယ်နောက်ပိုင်းကျမကိုယ်တိုင်အင်တော်ကြပြီးသားသမီးလေးယောက်ကိုလူလားမြတ်အောင်ပြုစုပြူထောင်ခဲ့တယ်ဒီလိုပြောရင်းကရုတ်တရက်ရက်ကကြည်စံဘူဓာတောင်ရောက်တော့မယ်ကျမစကားကောင်းနေလိုက်တာနားတော်မြည်သွားပလားမသိဘူးဆိုပြီးပထမဆုံးအချိန်ကျမပဲလှည့်ကြည့်တယ်ကျမမျက်လုံးအစုံမှာမျက်ရည်စာတွေတွဲခုန်နေတာသူမြင်သွားတယ်ဟောတာဆီယာမလူစီဝူးရဲ့မြေးကလေးလေးကြည့်ပါအောင်ကျမသူ့ကိုပြောပြလိုက်တယ်တမီးသေးကအိယာမနူလျက်ရှိပြီးကျမရင်ထဲမှာကအကြီးအကျယ်ဝမ်းသာလှိုင်လေးလျက်ရှိနေတယ်လူမမေကလေးအရွယ်ကလေးကကျမတည်ကျင်လာခဲ့တဲ့အမိအကြောင်းအမိဟာဘလို့နေတယ်လဲဘလို့စိတ်သဘောထားမျိုးရှိတဲ့အမျိုးသမီးတယောက်လဲဆိုတာကျမပြပြဝဝလလပပကြီးတီခွင်ရခဲ့ပါပြီ။